ရှိတဲ့မြန်မာလူမျိုးတွေအတွက်ပေါ့နော်ဒါဟိုမြန်မာလူမျိုးတွေအတွက်ပေါ့နောက်ဟိုတို့ဒီရုပ်ရှင်လောကအတွက်ပေါ့ဂုံပါတော့ပေါ့နော်ဒါဒီလိုမျိုးကားကောင်းကောင်းလေးနဲ့ဒီကားဟို quality နဲ့နောက် story line တာကောင်းသူတို့ရုံဝင်ပေးလိုက်တဲ့ချိန်မှာသူတို့ဟိုဘာလို့ပြောလဲရွေးချယ်ပါလိမ့်မယ်ဒါအကိုတော့အနေမှာဟိုသွားပြီးတော့ဟိုကျွန်တော်ကားကိုပြပါပြဒါမှမဟုတ်လေဟိုယုံယူပြီးတော့ပြတာ ਈ ပါမဟုတ်ဘူးပေါ့เนาะဒါသူတို့ဘက်ကနေပြန်ပါရွေးချယ်ပြီးပြတဲ့ဟိုပုံစံမျိုးပေါ့ဝမ်းသာပါတယ်အော်ဟိုမှာရောက်နေတဲ့မြန်မာတွေအားလုံးလည်းဟိုကြည်ခွင့်ရပါတာပေါ့เนาะဘယ်လိုရှိလဲဆိုတော့ကျွန်တော်ခုနပြောသလိုပဲကျွန်တော်ကဟို level တိုင်းဟိုပြောမယ်ငါတို့က international ရုပ်ရှင်ဖြစ်သွားပြီကွာငါတို့ကအားလုံးနဲ့ hall နဲ့ land တူကြီးဒီလိုမျိုးပြောချင်တာမဟုတ်ဘူးအဓိကကျွန်တော်တို့အဲ့လိုပြလို့ရအောင်လို့စူးစမ်းခဲ့တယ်ကျွန်တော်တို့ရိုက်ကူးခဲ့တယ်ကျွန်တော်ဖန်တီးခဲ့တယ်ချင်းပြောရင်ဒီဇညောဇလန်းဆိုတဲ့အချိန်မှာလဲကျွန်တော်စရည်တုန်းကဆိုရင်ဒါဆက်ကူပုံမှာကျွန်တော်စိတ်ကူးရပြီးတော့ရေးတဲ့စလုံးနေဒီစလုံးနေဖန်သားပြီးမှရောက်လာတယ်မြန်မာပြည်မှာပြခဲ့တဲ့အချိန်မှာမြန်မာပြည်သက်တွေကြိုက်တယ်သူတို့တွေအားပေးတယ်ဟိုကျွန်တော်ကိုလည်းကြိုက်တဲ့လူရှိတယ်ကျွန်တော်ဇညောမကြိုက်တဲ့လူလည်းရှိတယ်ဒါပေမဲ့ကြိုက်တဲ့လူတွေကလည်းသူတို့အရင်အားပေးရအကြောင်းပြောပြတယ်ပြီးတော့ဒါလက်ခံလို့ရတဲ့အနေအထားတစ်ခုဆိုတာသူတို့ပြောပြတယ်အဲ့တော့ဒါကျွန်တော်ပထမအောင်ဆုံးမွေးထုပဲလေရှင်ပြပထမအောင်ဆုံးမွေးထုတစ်ခုမှာဒီလိုမျိုးပြခွင့်ရရဆိုတာဟိုကျွန်တော်တို့ဒါတကယ်ဟိုဝမ်းတာကြာကြီးမားဆုံးဝမ်းတာမှုပဲဟုတ်အမွန်ရဲ့ရုပ်ရှင်ဇာတ်ကားကြီးကအမွန်တွေ့တယ်မဟုတ်ပါနဲ့ကိုဒါရိုက်တာကိုအာကာတို့ပြီးတော့ Golden Hour Entertainment ကအစပါเนาะအကုန်လုံးတွေ့တာပထမဆုံးရုပ်ရှင်ဇာတ်ကားကြီးပါเนาะအဲ့တော့ဒီရုပ်ရှင်ဇာတ်ကားကြီးကိုစင်ကာပူမှာပြခွင့်ရမယ်ဆိုတော့ဝမ်းတာပါတယ်ရင်လဲခုန်ပါတယ်အဲ့ဒါပြည်သက်တွေနဲ့တွေ့ဖို့အတွက်လည်းမလို့ပြင်ဆင်နေပါတယ်ရှင်ဟုတ်ကဲ့ပါ73ရက်နေ့စပြမယ်မဟုတ်73ရက်နေ့မှာဟိုတပတ်အရင်စပြမှာပေါ့ဒီပတ်ဆို73 20လောက်ပြီးပြမယ်အဲရောင်းနေရ9နေရပြပါဗျ9နေရမှာကျွန်တော်တို့ဟိုမြန်မာတွေများတယ်ပေါ့ဂျူရောင်းအိတ်ဆွဲနေရရှိမယ်ပြီးရင်ကဒက်ကတေးဒိုဘီကော့ဆွဲနေရရှိမယ်ပြီးရင်အာအော့ချက်စင်းနေရလာရှိမယ်ပတ်ဝေးရပြီးတော့အော်မိုကီယိုဆိုတဲ့9နေရပြမယ်9နေရမှာအဓိကစတင်တင်းပြီးတော့ကျွန်တော်တို့4 day ပြပေးလိမ့်မယ်ဂျာရဲ့ week day ဆိုလို့ရှင်တော့ကျွန်တော်ထင်တာအာ9နာရီနောက်ပိုင်းလောက်ပွဲချိန်ပိုစိတ်လိမ့်မယ်ရှေ့ပိုင်းတွေရတစ်ချိန်တစ်ချိန်တွေရှိလိမ့်မယ်ဗျဟုတ်အဲစတိုရီကဒီလိုဗျကျွန်မတွေကပြပြီးရောကျွန်တော်တို့ကပေါ်မှာသွားပြီးတော့သူတို့ကိုပုံမှန်တိုင်းပေါ့နော်ဟိုကျွန်တော်ရုံပြက်ဝယ်လိုက်မယ်ဝယ်ပြီးတော့အဲကျွန်တော်ပြန်ပြဖို့အတွက်အဲပြီးလို့ရှိရင်ကျွန်တော်ကဟိုစနေတင်းငွေမှာကျွန်တော်လိုချင်တဲ့လူများမဲ့အချိန်လောက်ကိုပဲဝယ်ပြီးတော့ပုတ်ပြက်ပေါ့နော်ဟိုရုံဝယ်ပြီးပြဖို့အတွက်သွားတွေ့ရသွားတွေ့ခါမှာသူတို့ကဟိုသူတို့အဲ့ဟိုအထက်မှာပဲမြန်မာရှိရမြန်မာတကယ်တည်းရမှာလုံနေမြန်မာရှိသူတို့ကနေပြီးတော့စောကြီးရဒီကားကိုသူတို့စောင့်နေရပေါ့နော်ဒါပေမဲ့မြန်မာနိုင်ငံမှာ distributor မရှိတော့ဘယ်သူဆက်သွယ်ရမယ်မသိဖြစ်နေရတဲ့အဲ့ဒါသူကဒီကားကိုပြချင်လို့သူစောင့်နေရပေါ့အဲ့ဒါကျွန်တော်တို့ preview ပြရပါဆိုကျွန်တော်ပြကြည့်ပြကြည့်ရခါမှာအဲ့ဒီဟို preview ကြည့်ပြီးတော့မှသူကဆုံးဖြတ်တယ် okay ဒီကောင်ငါတို့ကြိုက်တယ်ငါတို့ပြမယ်ဆိုပြီးတော့လက်ခံပြီးတော့ကျွန်တော်တို့ယုံစင်းထုတ်ပြရဗျဟုတ်ကျွန်တော်6ရက်နေ့ကတော့တစ်ခေါက်ပြလိုက်တယ်တစ်ခေါက်ပြအဲ့ဒါမြန်မာတွေပဲပြပြတယ်အဲတချို့ Singaporean နဲ့ပါပေါ့နော်ပြကြည့်အောင်တော်တော် feedback ကောင်းပါအဆင်ပြေသူကဒီလိုကားမျိုးသူဟိုကြည့်ချင်တာပေါ့နော်ဒီကားတစ်ကားမှမဟုတ်ပါဘူးသူကအဓိက Singaporean နဲ့မြန်မာရဲ့စိတ်တက်ကမြန်မာကားများတက်လာတယ်အဲ့မြန်မာကားကိုသူတို့ကြည့်ပြီးတော့သူတို့ proud ဖြစ်ချင်တယ်အဓိကတော့အဲ့မှာနေရဲ့ foreigner တကယ်တင်းတော့ပြကြင်တာတန်ကောင်းမြန်မာကားဆိုပြီးတော့ပြကြင်တာပြကြင်တာဆိုတော့ဒီကားဆိုကြည့်ပြခါမှလည်းငါကျင်းတည်ငါတို့တကယ်ရင်းနေခေါ်လာပြီးပြမယ်ဆိုအဲ့လို feel လေးဖြစ်တယ်အဲ့တော့ကျွန်တော်စိတ်ထဲမှာဟိုမြန်မာအများစုလည်းဒီကားကိုကြည့်ပြီးတော့ကြိုက်လိမ့်မယ်သူတို့လည်း proud ဖြစ်လိမ့်မယ်အဲ့အတွက်လည်းသူတကယ်ချင်းနေခေါ်လာပြီးဆိုပြလိမ့်မယ်လို့ကျွန်တော်ယုံကြည်ရတယ်ကတော့ဟုတ်ပထမအချက်ကအကျိုးမြတ်နဲ့ပြောလို့ရှိရင်အာကျွန်တော်ဒီမှာဆိုလို့ရှိရင် ticket price က1,000 2,000 တချို့နေရာနေမှာဆို800-600ရောင်းရှိသေးတယ်ဟိုမှာတော့ကျွန်တော်က6ချက်30ပြည့်အတွက် 1,000-2,000 လောက်ဖြစ်တဲ့အတွက်ဟို percentage က5%လောက်ပိုများပါတယ် ticket price ကအာဒုတိယချက်ကကျွန်တော်တို့ဟိုအကျိုးပြီးတော့ booking လုပ်လို့ရတဲ့အတွက်ဒီ ticket ကိုကြိုမှန်းလို့ရတယ်ဘယ်လောက်လောက်လူဝင်မယ်ဘယ်နေရာမှာတော့လူနည်းနေပြီဆိုတာကျွန်တော်ကြည့်ရတဲ့ promotion ကိုအတိုးလျှော့အစောကြီးရကြိုးလုပ်လို့ရတယ်ပြီးနောက်တစ်ခုကကျတော့ဟို profit sharing ပေါ့နော်မြန်မာနိုင်ငံမှာဆိုရင်ဟိုလက်ရှိက50-50 sharing လုပ်တယ်အခုကျွန်တော် single မှာလည်း50-50 တိုင်းပဲ share လုပ်တယ်အဲ့ဒီအတွက်ဟိုတိတ်ပြီးတော့ကွာချားမှရှိရမယ် ticket price ကဟိုမှာတော့ပုံများပါဘူးပုံများပါအတွက်ကျွန်တော်အနေနဲ့ profit ကဟိုမှာပုံများမယ်လို့ကျွန်တော်ထင်တော့ရုပ်ရှင်ကားလေးတကအခု single ကတေးဆိုတဲ့ရုပ်ရှင်မှာရောက်လာပြီရောက်လာပြီတဲ့ကျွန်တော်တို့ကအကောင်းဆုံးအာစ조사ပြီးလောက်ထားပြီးတယ်အဲလည်းရောက်ထလာတဲ့အခါမှာဟိုနိုင်ငံသားမှာကျွန်တော်တို့ဟိုမျက်နှာမငယ်အောင်အဓိကမြန်မာလူမျိုးတွေအနေနဲ့ support လုပ်ကြဖို့ပြီးရင်ဒီရုပ်ရှင်ကားလေးကိုကြည့်ရကောင်စိုက်လေဆိုလို့ရှင်လေကိုတငယ်ချင်း foreigner တငယ်ချင်းတွေခေါ်လာပြီးပြပါအဲကြလို့ရှင်အဓိကတော့ကျွန်တော်ဘက်ကတော့အမခံတယ်လုံးဝဒီကားကဟိုကြည့်လို့ရှိရင်စိတ်ကျေနပ်မှုမြန်မာကားပုံမှန်မြင်နေရမြန်မာကားမဟုတ်တဲ့မြန်မာကားတကားဖြစ်တယ်ဆိုတော့ကြည့်ကြည့်ရင်တွေ့ပါလိမ့်မယ်ဟုတ်